လောကလေးမှာမျက်နှာပွင့်ဖို့ရာမရှိမဖြစ်တဲ့အရာတစ်ခုပေါ်ငွေလူတို့ချိုးတွတ်တော့အသက်သွေးကြောပါအရာရာကိုဖန်တီးနိုင်စွမ်းရှိတယ်လို့ထင်မှတ်နေကြပေမဲ့ချွေးစက်တွေရင်လို့ရှာဖွေခဲ့ရတယ်တန်ဖိုးရှိလာတဲ့အချိန်တွေကိုရောင်းချလို့တခါတလေတော့လေလူချင်းဝတ်တွေထက်ဒီစက်ကူပိတ်စားတွေကပိုရေးကြည့်နေသလားအိုးငွေမင်းဟာလောကကိုအုံဆိုးသူလားနှလုံးသားတွေကိုပြောင်းလဲပြင်နိုင်သူလားရှိရင်လဲပူလောင်မရှိရင်လဲခါတဲ့လူတွေရဲ့ကံကြမ္မာကိုမင်းပဲလဲစားနေတာလားငွေရှိရင်ရာရာပြည့်စုံနေထင်ရပေမဲ့စစ်မှန်တဲ့မြတ်တာကိုတော့ဝယ်လို့မရနိုင်မှာအိယာကောင်းကောင်းဝယ်လို့ရပေမဲ့အိတ်ဆက်ချင်းကိုတော့မင်းမပေးနိုင်ဘူးမဟုတ်လားမင်းတော့ကိုလိုက်ရင်နဲ့ကိုပြောင်းဆုံးလောဘရဲ့ကြောကွင်းမှာအလုံးကရုန်းကန်နေရလောက်ရုံရှိရင်ချင်းတဲ့ဖို့သင်ယူရမယ်မင်းရဲ့ချမဖြစ်စေဖို့သတိထားရမယ်အိုးငွေမင်းဟာလောကကိုအုံဆိုးသူလားနှလုံးသားတွေကိုပြောင်းလဲပြင်နိုင်သူလားရှိရင်လဲပူလောင်မရှိရင်လဲခါတဲ့လူတွေရဲ့ကံကြမ္မာကိုမင်းပဲလဲစားနေတာလားငွေဆိုတာသုံးတဲ့ရင်အသုံးဆောင်မှာမသုံးတဲ့ရင်တော့ဘဝကိုဖျက်ဆီးမဲ့အစိတ်ပေါ်